အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့တော့ဝတ်သားဆွနေပါတယ်ခင်ဗျာစီကြလေးဖြစ်ပါတယ်ဆက်တဲ့သူကကိုကလာပဲဖြစ်ပါတယ်ခင်ဗျာဝတ်သားစီရင်ရှင်းထားပါတယ်ခင်ဗျာဒီရှင်းတော့နောက်နေ့ပါရှာမလဲဆိုတော့စောင့်ကြည့်ရပါတော့လိုက်လိုက်ရှင်းလေးချက်လောက်လုပ်ပေးကြပါတော့မိုက်ကလေးပုံပါလေကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်နေ့မှပြန်တွေ့ရအောင်